Ladies and gentlemen, kang sangha. My name is Wai Fukulo, and I'm from 22 Gold. Today, we're going to have an interview with Sabi or Lee Dawame. General interview to Kuwait is okay. General to Kutapu interview, my IT Sabi, don't you? Yeah, Pobiti Dawa, my right click top with a new so your PHP class to Kuti Sama, your class module interview to Sama. Now, so make sure your name speed them UI and they are tôi giờ đó SAE CINT inter được biểu lại mày rồi C inter rồi đấy mà là bây giờ interface cụ thể sau này nó thế cho nó cả interface cụ thể thì sau mày class được biểu mày đại mày cái này thì sau đó interface cụ thể sau mà tôi giờ cho nó he inter được biểu lại mày C inter này he inter H he INT inter rồi đó ok rồi C inter này he inter rồi cho mà nó cụ thể đấy nó cụ lâu cho đi anh biểu lại bây giờ tổng biểu lại mày rồi cho nó class cụ thể sau này mày INT X inter rồi bây giờ she and our he and our don't you have to do require one so we are she and our php require one so we are he and our php require lo thar ma na pin jaw sa bi tong lo me tong me so jaw wa la number 1 object ko ti saw bi new so we are index ko involve lo bi yo object ko ti saw da she and our ma jaw chan lo ba ba the me so public function get ba lo byaw ma so pip prepare for school prepare for SEH, SEHO1 school, nah, SEHO1 school. Ah, she đang mang cho tamu được khu vực này mang cho PCA na, go to school luôn na, go to SEHO1 school. Ở đó mà bảo luôn là cho wa go to school so to đi đại luôn là cho tôi làm na, school toàn mới đi đại. Ở lúc bây giờ wa react he enter cho là cho public function go to he go to school, he go to SEO school era school to me data do lo cho che pyo lai me di ma cha chu ma she go to school lo pyo lai me la she go to school okay era cha ma she enter ne he enter so yi shi de he enter cha do he go to school so de method shi me overall method na body ma par method bo na era to public lo phi ya me na a mye ne she enter ma cha lo le cha wa she go to school so method shi era na khu lo cha do lo me pro ko cha lo she enter lo tong chi me impl implement so yi lo she enter lo la tong chi me na era xin đào đón được khả năng main clip phía trên cho cháu tụi cháu implement được chất lượng bị mẹ pin main clip phía trên nào tụi lũ ở đây đi ra cho lan thẻ bị làm này rồi blue lan thẻ bị mẹ rồi thì anh ấy cho lại là public function số bây giờ construct được cụ thể sau này construct số bây giờ sti uct construct nào rồi function số bao giờ mà như là mà đấy mà lại copy cụ thể lại mẹ là tụi mà rồi nào rồi xin đào mà cháu papa mẹ rồi mà cháu pub đồ sai private dot size teacher ဆိုပြီးထထားမယ်အခု construct တိဆောက်တဲ့ခါကျရင်ကျွန်တော် data တွေလမ်းပေးရမယ်လို့ပြောမယ်အဲ့ရလာ data တွေ disk dot ရှေ့သင်္ကန်းမှာကျွန်တော်ရှင်းပြပြီးပြီเนาะဘာကြောင့် disk တုံလဲဆိုတော့နော် data share ဖို့အတွက်လေနော်အဲ့တော့ she go to school မှာ data တွေရှိလာပြီအာ she go to school ကို data တွေချပေးမယ်ပေါ့ဒီလိုလုပ်ရမယ်ကျွန်တော်ဒီကောင်လောက်မလို့တော့ construct တောင်းမှာအဲ့ data တွေကိုအသုံးပြုပြီးတော့တော့ဘာလုပ်မလဲဆိုတော့ disk ရဲ့ data equal data လို့ကျွန်တော်ပြောလိုက်မယ်ဟုတ်ပြီနော်okay what am အဲ့တော့ကျွန်တော် data ဘာတိဆောက်မလဲဆိုတော့ကျွန်တော်မှာ array တစ်ခုတိဆောက်လိုက်ပြန်ကျောင်းသွားရလို့ပစ္စည်းဆိုရင်ကျွန်တော်တို့ကဥမာbook book ပြီးရင် co cook ကိုတော့မလို့ပါဘူးကျွန်တော်ပြီးရင် cyan pencil ပြီးရင်ကျွန်တော်တို့ကဘာလို့မလဲ bg bag loy a ပြီးရင်ကျွန်တော် main ကလေးဆိုတော့အလားပြင်တဲ့ပစ္စည်းလုပ်မယ်နော်commerce တက် comestic commerce တက်လာမယ်နော်ကျွန်တော်ဆုံးမမရမှာလည်းမမေ့စုံနေသိခင်မင်းနော်အဲ့တော့တူကကြတော့ she array ပေါ့ dot size sae she ar1 she array ပြီးရင်ကျွန်တော်ဒီမှာလာပြီးတော့ he relate တိဆောက်အောင်မယ် dot size ag he ar1 array he array နော်အဲ့ he array ကကြတော့ကျွန်တော်ဘာလို့လဲ book ရယ် pencil ရယ် bag ရယ် okay nice ဒီမှာကြတော့ကျွန်တော်တို့က rubb ရယ် rubber band လို့ပြောလိုက်မယ်ဒီဝင်အတိုင်းပဲပြောထင်တယ် rubber band လို့နော်ယောက်ျားလေးကြတော့ကစားမှာပေါ့အဲ့တော့အခုကကျွန်တော်ဘာလုပ်မလဲဆိုတော့ heady မှာ cascode ကိုကျွန်တော်လမ်းခေါ်မယ်ပြီးရင်ကျွန်တော်အဖြေထုတ်မယ်ဒီအောက်မှာကြတော့ public function ဆိုပြီးတော့output data လို့ all beautiful output လို့ပဲအလွယ်ပဲလုပ်လိုက်မယ်နော် output ကိုခေါ်တဲ့ခါကျရင်ဘာလို့ပြင်မလဲဆိုတော့ echo ဆိုပြီးတော့ကျွန်တော်က format ချရမယ်နော် pretag နဲ့ pid print r နဲ့အလွယ်ပဲကျွန်တော်ထုတ်လိုက်မယ် disk ရဲ့ data ကိုကျွန်တော်လာထုတ်မယ် disk ရဲ့ data ကိုပြီးရင်ကျွန်တော်သူရဲ့ parameter မှာ true ထားလိုက် true true okay what done ပြီးတော့ကျွန်တော်ကအစောင်းက pretag ကိုလာပြီးတော့ပိန်လိုက်မယ်အဲ့တော့ number 1ကျွန်တော်က she go to school လမ်းခေါ်ခြင်းနဲ့ she go to school လမ်းခေါ်ခြင်းဘာလို့မလဲ dot sign obg ကနေပြီးတော့ she go to school ကိုခေါ်မယ်အဲ့တော့ she go to school အဲ့တော့ဘာလို့လဲ data လို့လဲ data မှာကျွန်တော် array ပြရမှာဆို she array ကိုလမ်းပြလိုက်နော်အဲ့
เอามาลาပြီးတော့ဈေးလိုက်မယ်ဈေးပြီးတော့ကျွန်တော်လက်တွေလာရန်ကြည့်တိုင်းရှည်ပြီးတော့အဖြေထုတ်ပေးရတွေ့တယ်မယ်ဘယ်လိုလဲအဖြေမထုတ်ပေးသေးဘူးကျွန်တော်ပြန်လာတကူတက်နေတော့ဒီစားကြည့်လိုက်ရင်အော်ကျွန်တော် output ကိုမခေါ်ရသေးဘူးလीเนาะအဲ့တော့ကလောက်စားဒေတာဆက်ရလောက်ပြီးဝင်အောက်ပို့ကိုလမ်းခေါ်တော့မယ်အောက်ပို့ကိုခေါ်ရတယ်လို့လေးရောက်ဖြေမှာဟုတ်ဝိုင်းအဝင်ကကြားနေမှာလာထုတ်လိုက်မယ်နော်အဲ့ဒါဆိုရင် 0 ဘော့ 1 ဖန်ဆန်အက်စ်ဘီယူအဆိုဘီစီဝေးဆိုပြီးတော့ကျွန်တော်ဘာနဲ့အလုပ်များနေလဲဆိုတော့မင်းကလေးဆိုအလားကုန်ပစ္စည်းနဲ့အလုပ်များပါလိမ့်ယောက်ျားလေးဆိုရင် rubber band နဲ့ပေါ့နော်အဲ့ဘယ်လိုပြောလိုက်မလဲဆိုတော့ဒစ်စ်အဘဂျက်ကိုမှကျွန်တော်လမ်းခေါ်ဒစ်စ်ရဲ့အဘဂျက်ကဒေတာလीเนาะ၎င်းဒစ်စ်ရဲ့ဒေတာတွေကမှကျွန်တော်ဘာလမ်းယူမလဲဆိုတော့ index number နောက်ဆုံးကောင်ကိုလမ်းယူမယ်အဲ့ဒါတော့ cuad count ဆိုပြီး cuad count ဆိုပြီးတော့နောက်ဆုံးကောင်ကဘာဖြစ်မလဲကျွန်တော်နောက်ဆုံးကောင်ဒစ်စ်ရဲ့ အကောင်ဖြစ်မှာပေါ့နော်ဒစ်စ်ဒေတာကောင်ဖြစ်မှာမိုင်းနပ်1လို့ပဲထည့်ကျွန်တော်မိုင်းနပ်1ထည့်ထားလိုက်မယ်နော်โอเคနော်ဝတ်ဒန်အဲ့တော့အဲအတိုင်းပြောရမလားဆိုတော့ဟုတ်ပြီနောက်ထပ်မှတ်တက်တစ်ခုမှပြောအောင်ကျွန်တော်စတိုင်ပုံမိရေနော်အဲ့ကျွန်တော်အိုင်ဒီယာပြောင်းအောင်တော့တကယ်တော့အဲ့လောက်မပြောင်းတင်တော့ပြန်လာမှရှိမိဆိုရှိမှကျွန်တော်ရှင်းပြခဲ့ပြီနော်ဖန်ရှင်ဆိုပြီးတော့ဘီယူအက်
ကိုဖြည့်ထုတ်ပြီးရင်သူမဘာနဲ့အလုပ်များလဲဆိုတော့ကျွန်တော်တို့တစ်ချက်ကြည့်မယ် BOS 1 BC ဆိုပြီးတစ်ချက်ကြည့်လိုက်မယ်ရှိတဲ့အခါကျရင်ကျွန်တော်ရှိရတန်ဖိုးနဲ့မညိပါဘူး refresh လုပ်လိုက်ရင် MT5 constant ကောင်းတယ်ကောင်းအောင်မတည်ဘူးလို့ပြောတာဟုတ်တယ်ကျွန်တော် constant ကောင်းတယ်လားလုံးတာပါလဲကွန်းစားကွန်းပိနဲ့လုံးပါမယ်နော်ကွန်းစားကွန်းပိနဲ့ CU ရန်ဒီကောင်း function လို့ပြောကြတယ်နော်အဲ့တော့မှ refresh လုပ်လိုက်ရင်ကျွန်တော်ကI'm supportive operand tie in ဆိုပြီးတော့ပြန်လာကြည့်တက်ပြီ I'm supportive operand tie in line 31 okay အချက်ပြန်ကြည့်ကြအောင်ကျွန်တော် distort data data တွေကကျွန်တော်တန်ဖိုးယူမယ်ဆိုတော့ဒီလိုလုပ်လိုက်မယ်ကျွန်တော်ဒီကောက်အောင်ပါအဖြေထုတ်လဲဆိုတော့ချက်တော့ကြည့်လိုက်မယ် echo ဆိုပြီးတော့ဒီကောက်အောင်အဖြေထုတ်မယ်ပြီးရင်ဒီ output ကောင်ကတော့ကျွန်တော်တို့ကကောက်ကဒီတန်ဖိုးကိုပဲကျွန်တော်ရေးတွက်လို့ရမှာရေးတွက်ပြီးကမှ -1 ထည့်ရမှာ okay ကျွန်တော်မှားပါနော်အဲ့တော့ကောက်ကဘယ်နှခုရှိရလဲ3ခုရတကယ်ဆိုရင်ကောက်က4ခုရှိရနော်ရေးတွက်က4ခုရှိရမှာဟုတ်ပြီနော်ဒီ element 4ခုလို့ပြောတာဗျာအဲ့ element 4ခုကနောက်ဆုံးတစ်ခုယူခြင်းသူ index number 3မလား3ဆိုတော့ကျွန်တော် -1 နှုတ်ပေးလိုက်အဲ့ဒါဆို3ဖြစ်သွားမယ်ဟုတ်တယ်မလားအဲ့ index number နဲ့ယူရမှာအဲ့တော့ဒီကောက်အောင်ကျွန်တော်ပြန်လာထည့်ထားလို့ရပြီဒီ data ထဲမှာ data ထဲမှာ index number ဘယ်လောက်ကိုယူမှာလဲဆိုတော့ကျွန်တော်တို့ကအဲ့ဒီတန်ဖိုးကိုယူမှာလို့ပြောလို့ရပြီနော်Okay, we're done. I'll refresh လုပ်လိုက်ရင် this person is busy with commerce today. အဲ့ဒါ main ကလေးပေါ့နော်။အဲ့တော့ဒီမှာ main ကလေးပြီးသွားပြီဆိုတော့ကျွန်တော်ယောက်ျားလေးကိုလမ်းခေါ်ကြည့်အောင်။ယောက်ျားလေးကိုလမ်းခေါ်ဆိုတော့ size bb equal ဆိုပြီးတော့ new index index objectivity ဆောင်းမယ်နော်။ပြီးမှမှာတော့ dollar sign he array ကိုလမ်းပို့မယ်။ dollar sign bb ရဲ့မှာကျွန်တော်ဘာလုပ်မလဲဆိုတော့ setter လမ်းလုပ်မယ်ဆိုတော့ဒီကောင်ကပါရှိတဲ့ setter ကshe go to school ရှိတယ်အဲ့တော့ he go to school လို့နေတယ်အဲ့တော့နောက်တစ်ခေါက် implement လုပ်မယ်ကျွန်တော်က he enter ဆိုပြီးတော့ he enter implement လုပ်ရင်မှာလာပြီးတော့ implement method ထည့်ရမယ် implement method ကကြတော့ he go to school လို့ပြနိုင်မယ်အဲ့တော့သူကလည်းဘာလုပ်မှာလဲရလာ data ကို whole အပေါ်ဆုံးကကျွန်တော်ရဲ့ data အဖြစ် set up လုပ်ပေးလိုက်မှာဟုတ်တယ်မလားဒီမှာကျွန်တော် data အဖြစ် set up လုပ်ပေးလိုက်တာ okay ပြီးတော့ကျွန်တော်ကအဲ့ data ကို set up လုပ်မယ်ဆိုတော့ he go to school မှာလမ်းပြီးတော့ data ထည့်ပြီးထည့်ပြီးရင် data he array ကိုထည့်ပေးလိုက်မယ်နောက်ပြီးရင်ကျွန်တော်ဘာလုပ်မလဲAnd he will တပင် he will output လုပ်တော့မယ်အဲ့တော့ bb ရဲ့မှာ output ကိုလမ်းခေါ်မတူဘူးနော် object နှစ်ခုကိုရဲ bb နဲ့ obj နဲ့နော်ပြီးရင်သူဘာနဲ့အလုပ်များလဲဆိုတော့ကျွန်တော်သိဖို့အတွက်bc ကိုလမ်းခေါ်ကြည့်လိုက်မယ်အဲ့ဒါဆိုကျွန်တော် refresh လုပ်လိုက် he ရဲ့ကျော် book ရဲ့ pencil ရဲ့ bag ရဲ့ rubber band ရဲ့နော် this person bc work ဆိုပြီးတော့ this person is busy with commerce တလို့ပြရတယ်အဲ့တော့ကျွန်တော်အကြီးအကျယ်တစ်ခုမှာပြီး she array he array dollar sign obj လို့လာထုတ်ထားတာဟုတ် dollar sign bb လို့ပြောရမှာနော် object မှာအဲ့တော့ဒါဆိုရင် rubber band နဲ့အလုပ်များရတယ်ဒါဆိုရင် commerce တဲ့အလုပ်များရတယ်လို့ပြောလိုက်။နောက်အဲ့ဒီတော့ကဒီ design ကတကယ်မမေ့ဘူး။ဒီ he နဲ့ she နဲ့ school ကနှစ်ခုကတစ်ခုပဲဖြစ်တယ်နော်။အဲ့ဒါဆိုကျွန်တော်အလုပ်အဲ့တစ်ခုပဲဖြစ်အောင်အလုပ်လုပ်ချင်တယ်ဆိုရင် astromatic ခံပြီးတော့အလုပ်လုပ်သွားမယ်။နောက် okay ဒီတင်ကစားတော့မေ့ဆွေကိုနည်းနည်းလေး style မိလာတော့လို့ခံစားရလိမ့်မယ်။တေချာတော့ပုံမပေါ့အောင်အချိန်ချင်းပြန်ကြည့်လိုက်တဖြည်းဖြည်းကုကုကူတေချာပြန်ကြည့်တေချာပြန်လေ့လာပြီးတော့မပေါ့တာလေးပုံမလေးနဲ့ရေးချ။ကျေးဇူးများတင်တော့ဝါဖောက်ပါဆိုင်ကူရော.org